ထဲမှာငွေရွေလှန်လှန်ရစေမယ်ငွေဝင်ကာထာလေးတစ်ခုကိုမှော်ဆန်ဆန်နဲ့လာပြီးတော့ပေးမယ်ဆိုလို့ရှိရင်ချဲ့တော်ညီကမမရွေယူလွယ်လွယ်လေးနဲ့ရရှိဖို့အတွက်ယူကြလိမ့်မယ်လို့ထင်ပါတယ်ဒါပေမဲ့ယုံကြည်သူတွေအတွက်ပဲဒီမှော်စွမ်းအားကဒီကာထာကအသုံးတက်မှာဖြစ်ပြီးတော့မယုံကြည်တဲ့သူတွေကတော့ဒီမော်ကာထာစွမ်းအားကဘလို့မှအသုံးတက်မှာမဟုတ်ဘူးဆိုတာကိုကြိုပြီးတော့သတိပေးပါရစေ။ကျွန်မခိုင်စုတီပါ။ Okay ဒါဆိုလို့ရှိရင်ဒီနေ့ငွေဝင်အောင်ဖို့အတွက်ချဲ့ရတော်ညီကမမတွေမော်ဆန်ဆန်မော်ကာထာလေးတစ်ခုကိုပေးမယ်။ဒီမော်ကာထာလေးကတော့အချိန်မလိုဘူး၊နေရာမလိုဘူး။အားတဲ့အချိန်အားတဲ့နေရာမှာကိုစိတ်ကတန်းတားလိုက်တာနဲ့အလုပ်ဖြစ်တဲ့ဂါထာလေးပါဒီဂါထာလေးကိုသေသေးချာချာရိုးရိုးကြီးကြီးလိမ့်လို့တယ်ဆိုလို့ရှိရင်နေ့ရက်တိုင်းနေ့ရက်တိုင်းမှာဝင်ငွေလမ်းကြောင်းတွေကဖျောက်ဖြူလာမယ်အလုပ်ကင်တွေဆင်ပြေလာမယ်အလုပ်ကိုကမထင်မှတ်ထားတဲ့လမ်းကြောင်းကနေပြီးတော့မုတ်ဖိုးတွေရတာကိုမထင်မှတ်ထားတဲ့လမ်းကြောင်းကနေပြီးတော့အလုပ်ကင်ဆင်ပြေလာပြီးတော့ငွေဝင်ကောင်းလာမယ်ဆိုတာကိုရဲရဲဝော့ဝော့အာမခံရပါတယ်။ဒါပေမဲ့အဲ့ရမှာအိပ်ပြီးတော့ပဲရှုံနေလို့ကတော့ဘာငွေမှရှားမှာမဟုတ်ပါဘူး။ငွေဝင်ကောင်းဖို့ကန်ကောင်းဖို့အတွက်ဒီကာထာကိုရှုံးရတာဖြစ်တယ်လို့ကိုနေ့စဉ်လုပ်နေတဲ့အလုပ်တွေကိုလည်းအားကျုံးမှန်တယ်လို့ဖို့ကလည်းမမေ့ပါနဲ့။ဘယ်အရာမှဝမ်းနှုတ်စေကကောင်းတယ်ဆိုပေမဲ့ကိုကိုယ်တိုင်ညှစ်အားလေးတော့ထဲရတာကြီးပဲဖြစ်တဲ့အတွက်ဘယ်အရာမှကိုကိုတိုင်အရှင်မပါပဲနဲ့တော့အောင်မြင်မှုရလာမှာမဟုတ်ဘူးဒါဆိုလို့ရှိရင်ဒီကာထာလေးမော်ကာထာလေးကိုလိုချင်လို့စောင့်နေကြပြီဖြစ်တဲ့အတွက်ကျွန်မပြောပြပါမယ်ကိုကနေနေ့ရက်တိုင်းမှာ108ခေါက်တိတိတော့အားလေးစိုက်ပြီးတော့ရော့ပေးပါနေ့စဉ်နေ့စဉ်108ခေါက်တော့အားစိုက်ပြီးရော့မယ်ဆိုရင်နေ့စဉ်နေ့တိုင်းမှာမွေငွေလေးတွေကတပေါင်းတသိန်းပို့ပို့ပြီးတော့တိုးလာမှာကိုရဲရဲအာမခံရတဲ့နေ့စဉ်လိုက်လို့ပါနေ့စဉ်ဝင်ငွေလာပါလိမ့်မယ်ဂါထာလေးကတော့ငါအတွက်ပေါ်ဆုံးငောက်ငွေပါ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 ဆိုပြီးတော့ကိုကိုကိုတကယ်ကိုပေါ်မြောင်းကျွယ်ဝနေတဲ့တထဲကြီးရဲ့ feeling ကိုခံစားပြီးတော့တနေ့ကို108ချိန်တိတိပြောပါအားတဲ့နေရာအားတဲ့အချိန်မှာပြောထက်ပါဘာမှပေပေပန်ပန်လို့ရတာမဟုတ်တဲ့အတွက်ဒီမော်ငွေဝင်ကာထာလေးကိုတည့်ရက်ဘဝမှာသုံးဆွဲလိုက်ပါအများရန်ငွေဝင်ကောင်းခြင်းလက်ပွင့်ခြင်းတွေကိုကြုံကိုကြုံရမှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ဒီကာထာလေးကတိပွားမှာအသုံးတက်တယ်ဆိုလို့ရှိရင်ကျေးဇူးတင်စကားလေးတော့လာပြောဖို့မမင်းနဲ့ပပိုင်းနောက်ရက်တွေမှာပြန်ဆုံကြပါမယ်ရှင်